Hallelujah. So at the name of Jaro, hore tua bedu so at Jaro tegebe, da nukpa top today, hama piaye attention do, piaye nukpa top today, time to go she beat up today, Jaro pure it to Mahobene, tegebe winyan of Piago Ranga, dima, can you let the Tatami Tiafchisi Ipoma, Piashin tegebe, a two sagapio biroma, the Tarema, coat the tree. Yung chichen the drip, temptation, testing, So, ສົງສັນຊິນດີນີ້ມາບາບໍ່ຕູ້ອຈານກໍອທຸພິບິລະມາປ່ຽນຊິນເລີຍສໍຍໍບາຍແຕຕາເນປະຕັດບິລະມາຈົ່ງຕູ້ຈົ່ງຕື່ຂຶ້ນຍາເດສົງສັນຊິນບໍນໍອັນນີ້ຫາກໍອທຸພິບິລະມາປ່ຽນຊິນມາເລີຍລູຕຸຍແຕຕາຈາກໍບາເລີຍສໍພະຍາກະຕູ້ກໍເທສຕິງເທສຕິງເລົ່າຊິນບໍນໍສົງສັນຫາບໍນໍຕຸຍແຍຍົງຈີຊິນກໍຊິດຊີສົງສັນຊິນຜິດເດລູດັ່ງເມພະຍາກໍຕັນກາຕູ້ບໍມາຍົງຈີຊິນຊິ
တင့်မှာကြည့်မယ်ဆိုရင်ယောယောဘကဘယ်လိုလူမျိုးလဲဆိုတော့သူဒီယောဘတဲ့အငယ်တင့်မှာပြောထားလေဆိုတော့ယောဘအမိရှိသောသူတယောက်သည်ဥဇပီ၌နေထိုသူသည်စုံလင်ဖြောင့်မတ်ခြင်းရှိဘုရားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏တဲ့သူရဲ့အတ္တကဘယ်လိုလူမျိုးလဲဆိုဘုရားကိုကြောက်ရွံ့နေဘုရားကိုကြောက်ရွံ့ပြီးတော့မကောင်းမှုကိုရှောင်ပြီးတော့မှသူကိုယ်တိုင်ကဖြောင့်မတ်သောအတ္တနဲ့အသက်ရှင်တတ်သောသူတယောက်ဖြစ်တယ်ဆိုတဲ့အကြောင်းကိုတွေ့ရတယ်ဒီယောဘပြီးတော့မှသူကသားတစ်ခုနှစ်ယောက်နဲ့သမီးသုံးယောက်ရှိတယ်သူရဲ့ဥစ္စာကပြောမယ်ဆိုလို့ရှိရင်သူကချမ်းသာတဲ့သူဖြစ်တယ်ဆိုတာကိုတွေ့ရတယ်အရင်ခေတ်မှာတော့သူတို့ရဲ့ချမ်းသာကြွယ်ဝမှုတွေကိုအာဒီပစ္စဥ္စာပစ္စည်းရှိတဲ့အရာနဲ့သူတို့တိုင်းကြတယ်ဗောနော်ဆိုတော့အာ2000ကလောက်3000နွားရှင်500ညီမ500အတိုင်းမသိများပြီးတော့ငယ်သားကတော့အတိုင်းမသိများတယ်တဲ့သူရဲ့လူတွေကဘလောက်များလဲဆိုအဲ့မှာကျန်းစာထဲမှာအရေးအတွက်တောင်မှမရေးထားဘူးဖြစ်တယ်အတိုင်းမသိများတယ်တဲ့ဒါအားကြောင့်မလို့ထိုးသူကတဲ့အဲ့ဒီအရှိမျက်နှာညနာအရက်သားတကာတို့ထက်သာ၍ကြီးသောသူဖြစ်တယ်တဲ့ပြောချင်းသူ့မှာခွန်အားကြီးတယ်အာပစ္စည်းဥစ္စာရှိတယ်ဖက်ဖက်ကနေပြည်စုံတယ်ဖះကိုလည်းကြောင်ရွံ့တဲ့သူဖြစ်တယ်စုံလင်တဲ့သူဖြစ်တယ်တဲ့အာဒီမှာကျွားတို့အသက်တာတွေလည်းတခါတလေမှာအဖက်ဖက်ကနေပြည်စုံပြီးတော့မှအာရှိတဲ့အချိန်ရှိတယ်ဒါပေမဲ့စာတန်ကတော့ကြည့်လို့မရဘူးပေါ့နော်ကျွားတို့အဲ့လိုမျိုးကျွားတို့လောကမှာနေတဲ့ခါမှာကျွားတို့ကိုဘယ်လိုဖြစ်စီရမလဲဘယ်လိုမွေမျိုးရမလဲဆိုပြီးတော့မှစောင့်ကြည့်နေတဲ့သူရှိတယ်ကျွားတို့ရဲ့ယန်သူရှိတယ်ဒီလောကထဲမှာယန်သူဒါအားလုံးသိပြီးသားဖြစ်တယ်စာတန်မာနဖြစ်တယ်စာတန်ကားတဲ့အဲ့ဒီမှာဘုရားစီကိုရောက်တဲ့ခါမှာအာဘုရားကလေယောဘအတွက်ကိုအယံကုန်ယူတယ်ကျွားတို့လည်းကိုယ့်ရဲ့သားသမီးတွေကိုကြည့်ပြီးတော့မှအာငါသားကတော့ဒါလုံနေပြီဒါလုံနေပြီတူတော်တယ်ကောင်းတာတွေမြင်တဲ့ခါမှာကိုဝါကြွားတယ်လို့ပဲเนาะဖះကလည်းသူ့ရဲ့ယောဘရဲ့အတ္တတာကိုကြည့်ပြီးတော့မှသူကစာတန်ရှိမှဝါကြွားတယ်တဲ့ကျွားတို့တတ္တာကိုဖះဝါကြွားတဲ့အတ္တတာဖြစ်နေပြီလားဗောနော်ဒီຢာလေးလဲကျွားတို့အမြဲဆင်ခြင်မိတယ်လို့ဆိုတော့စာတန်ရဲ့အပြစ်တင်စရာအခွင့်ကျွားတို့မှာရှိနေသလားဗောနော်နေ့စဉ်တက်တာမှာဒါလေးလဲကျွားအမြဲတမ်းစင်ချင်မိတယ်ပြီးတော့မှနောက်ဒီစာတန်ကဘာပြောလဲဆိုတော့ယောဘကိုကြည့်ပါတဲ့ဒီမှာယောဖျားကြော်လိုက်မယ်ဆိုလို့ရှင်ဒီမှာစာတန်ကိုဒီဘုရားသခင်ကဘာပြောလဲဆိုမြေကြီးပေါ်မှာသူနဲ့သူတဲ့သူတယောက်မှမရှိဘူးတဲ့သူကစုံလင်ဖြောင့်မတ်တယ်တဲ့ဘုရားကိုကြောက်ရွံ့တယ်တဲ့မကောင်းတဲ့အကျင့်ကိုရှောင်တော်သူဖြစ်တယ်လို့ပြောတဲ့အခါမှာစာတန်ကလည်းမကောင်းတဲ့အကျင့်အတိုင်းပဲသူရဲ့မကောင်းတဲ့အကျင့်အတိုင်းပဲဘုရားကိုဘာပြောလဲဆိုအိုးကြည့်လေယောဘကိုယောဘကိုဒီလောက်ကောင်းချီးပေးထားတာနော်ဒါကြောင့်မလို့ပဲသူဒီလိုကိုကြွယ်တာဗောဖះကိုတစ္ဆာရှိတာဗောဆိုပြီးတော့မှစာတန်ကပြောယောဘဒီအကျိုးမရပဲဖះဝတ်ကိုပြုတ်တော့ကိုရောဒီသူ့ကိုမဆောက်ယူသူ့အိမ်နဲ့သူ့ဥစ္စာရှိသမျှပတ်လည်၌ဆောင်ရမ်းကာတော်မူသည်မဟုတ်လောသူပြုတ်လေသမျှတို့ကိုကောင်းချီးပေးတော်မူမီသူ့တုံးတော်အဆရှိသောတရိစံတို့ဒီမြေပေါ်မှာအလုံးပ
ဘွားများကြပြီးယခုမူကလက်တော်ကိုဆန့်၍သူဥစ္စာရှိသမျှကိုထိခိုက်တော်မူလေသူသည်မျက်မှောက်တော်၌ကိုရော့ကိုစွန့်ပယ်ပါလိမ့်မည်တဲ့ပြောရမယ်ဆိုကိုရော့ကသူ့ကိုကောင်းချီးပေးထားတယ်လေကျိုးနေရှိတယ်မှပစ္စည်းဥစ္စာတွေရှိတယ်တကယ်လို့ဒီအရာတွေကိုဖယ်ကြည့်ပါလားတခါလေဖခင်ကိုရော့ကိုစွန့်သွားမယ်ဆိုပြောမှဒီစကားကိုစာတန်ကဖခင်ကိုပြောတာဖြစ်တယ်ဒါပေမဲ့ဖခင်ကလည်းစုံစမ်းရတော့အခွင့်ကိုယောဘကိုပေးတာဖြစ်တယ်ဒါဆိုနေစမ်းကြည့်လိုက်နေသူ့ရဲ့အသက်ကိုမထိခိုင်းနဲ့နေသွားစမ်းကြည့်လိုက်နေလို့ပြောတဲ့အခါမှာအဲ့ဒီနေ့မှာတည့်ရချင်းမှာပဲเนาะသူ့ရဲ့သားသမီးတွေလည်းဆုံးနေသူ့ရဲ့ပစ္စည်းဥစ္စာတွေအားလုံးဆုံးပြီးတော့မှသူဘာမှမရှိတော့တဲ့ဘဝကိုရောက်သွားတယ်ပေါ့เนาะဒါပေမဲ့ဒီမှာကျန်းစာထဲမှာတုံးထားတဲ့စကလုံးကိုကြွားအရင်သဘောကြားတယ်။ဘာပြောလဲဆိုတော့အတတင်းနေအားလုံးကြားတယ်။ဟာဟိုမှာလည်းမီးလောင်တယ်။ဒီမှာလည်းသူ့ရဲ့ဘဝတွေငယ်သားတွေလာဖမ်းသွားပြီးအားလုံးဟိုဟာအားလုံးဆုံးကုန်ပြီးဘာမှမရှိတော့ဘူးလို့ပြောကြားတဲ့ဒီမကောင်းတတင်းကိုသူကြားတယ်။ကြားတဲ့အပြင်တကယ်လည်းသူ့လက်ထဲမှာဘာမှမရှိတော့တဲ့အချိန်မှာယောဘပြောတဲ့တသက်လေးကြွားအရင်ခွန်အားရတယ်။27အခန်းကြီးတဲ့အငယ်27နဲ့20နှစ်မှာပါပြောလဲဆိုအဝတ်မပါပဲအမိဝန်သေးသို့ပြန်သွားတော့မီခြာရဖျားပေးတော်မူတယ်ဖျားလေးရုတ်သိမ်းတော်မူတယ်ဖျားရဲ့နာမတော်ဒီမင်္ဂလာရှိပါစေလို့ပြောတယ်ဆိုတော့ကျမတို့ဒီနေ့သက်တာမှာချိန်ထိုးကြည့်မယ်ဆိုကျမကြားဘူးတယ်เนาะငငယ်တုန်းကဘာကြားဘူးလဲဆိုတော့ဒီဘာကြားဘူးလဲဆိုတော့ဖျားကိုကောင်းချီးပေးလို့ကိုးကွယ်တဲ့သူတွေတချို့တွေရှိရယ်ပေါ့နော်ဒီမိသားစုတစုရှိရယ်ပေါ့ဒီမိသားစုကအရင်နှောင်းကတော့ဒီဖျားကိုကိုးကွယ်တယ်ခရိယန်ဖြစ်တယ်ဒါပေမဲ့လေဘာဖြစ်လဲဆိုတော့သူနေမကောင်းတဲ့အခါမှာဆူတောင်းနေတဲ့ဒါပေမဲ့မကြမ်းမာသွားဘူးပေါ့နော်ဒီခါမှာသူကဖျားကိုစွန့်ပစ်ပြီးတော့မှတခြားဘာသာခြားကိုကိုးကွယ်သွားတယ်ဆိုတဲ့အရာတွေကိုတွေ့ရတယ်ပေါ့နော်ဆိုတော့ကျမတို့တက်တာထဲမှာဖျားကိုကိုကကောင်းချီးအတွက်ပဲကိုးကွယ်နေတာလားတကယ်စစ်မှန်သောဖျားဖြစ်လို့ကိုကဖျားကိုကိုးကွယ်တင်တော်သူဖြစ်လို့ကိုးကွယ်နေတာလားစိတ်ရင်းမှန်နဲ့ကိုးကွယ်နေတာလားဆိုတဲ့အရာလေးကိုကျမတို့ပြန်ပြီးတော့မှဆန်းစစ်ဖို့ရန်အတွက်ဖြစ်ပါတယ်လို့ဖျားဒါမဲ့ယောဘကပြောလဲဆိုငါဖခင်ပေးတယ်ဖခင်ပြန်ရဖခင်မင်္ဂလာရှိပါစေဖယောဘကပါလဲဆိုသူရဲ့ဒီအရာတွေအမှုကြီးတွေနဲ့ကြုံတွေ့ရပေမဲ့ तू ကဖခင်ကိုလုံးဝမမာဝင်ဘူးမမာဝင်ဘူးဖခင်ကိုလည်းလုံးဝအပြစ်မတင်ဘူးဖြစ်တယ်ဆိုတော့ကျမတို့တက်တာထဲမှာလည်းတခါတလေမဟုတ် testing နေလာဒီ testing နေကပြန်ပြောချင်တယ်နောက်ကိုပြန်ကြည့်လိုက်တယ်ဆိုလို့ရှိရင်ယောဘရဲ့အတ္တကစုနဆာတော့ကောင်းကြီးမင်္ဂလာကိုဘုရားသခင်ကပေးတယ်ဆိုတော့အာကိုတွေ့ရတယ်အာလူတွေကတချို့ကပါကောင်းကြီးမင်္ဂလာကတခါတလေရုပ်ဖြတ်ပြီးတော့မှလာတတ်တယ်ဆိုပြီးတော့မှစကပုံရှိရလေဖြစ်တယ်လို့ဆိုတော့ကျမတို့ဘုရားသခင်ကကျမတို့ကိုစမ်းသပ်တဲ့ကာလမှာတီးခံနိုင်ဖို့ရန်အတွက်အလုံးမဲ့အရေးကြီးတယ်ဘုရားကိုမပစ်မှားမိမြန်ဖို့အတွက်လည်းအရေးကြီးတယ်ဆိုတော့ကိုအာပြောချင်တယ်ဘာဖြစ်လို့လဲဆိုတော့တစ်ကော30ငွေ73မှာဘာပြောလဲဆိုဖခင်ကကိုမခံနိုင်တာထက်တာ၍ကြီးတဲ့အရာကိုပေးမှာမဟုတ်ဘူးတဲ့ဒီမှာလူ၌ဖြစ်တတ်သောစုံစမ်းနောက်ဆက်ခြင်းကိုသာသင်တို့သည်ခံရကြ၏ဖခင်သခင်နှင့်သစ္စာနှင့်ပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနောက်ဆက်ခြင်းကိုသင်တို့၌ရောက်စိတ်သောငါအခွင့်ပေးတော်မူမူသင်တို့သည်ခံနိုင်မိအကြောင်းစုံစမ်းနောက်ဆက်ခြင်းရာနှင့်တကားထွတ်မြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်အာမင်ဖခင်ကသစ္စာနှင့်ပြည့်စုံတယ်တဲ့ဒါကြောင့်မလို့သင်တို့မခံနိုင်တဲ့စုံစမ်းနောက်ဆက်ခြင်းကိုမပေးဘူးလူခံရတဲ့အတိုင်းသင်တို့ခံနိုင်တဲ့အရာကိုပဲဘုရားသခင်ကပေးမယ်ဒီထက်မကဘုရားကနော်ထွတ်မြောက်ရာလမ်းကိုပြင်ဆင်ထားပေးပြီးသားဖြစ်တယ်ဆိုတဲ့အရာကိုလည်းဒီမှာတွေ့ရတာဖြစ်တယ်ဒါပေမဲ့ကျမတို့တွေကမသိဘူးအခက်ခဲကြုံတဲ့အခါမှာဒီစုံစမ်းခြင်းကိုမခံနိုင်ဘဲနဲ့ဒီဘုရားကိုပြစ်မှားနေဆိုလို့ရှိရင်တော့ကျမတို့အများကြီးတွေ့ဖူးရယ်ပေါ့နော်တချို့ဟိုဘလို့ဘယ်လိုလဲနာမည်ကြီးတဲ့တချို့လူတွေရှိရယ်ပေါ့နော်တကယ်ကိုအားလုံးလဲကြားဖူးပြီးသားဖြစ်မယ်နော်เนาะဒီဟီလ်ဆောင်းကဒီမာတီတို့အတ္တာကိုကြည့်မယ်ဆိုရင်လဲသူ့အတ္တာထဲမှာသူအရန်ခံစားရတယ်ဘာဖြစ်လို့ငါကတက်ရှင်သောဖခင်ကိုကိုးကွယ်ရက်သားနဲ့ဘာလို့သူ့ကလေးတွေကလဲအော်တီဇင်ဖြစ်တယ်လို့သိရတယ်ပေါ့နော်ဆိုတော့သူ့အတ္တာထဲမှာဒီကောင်းကြီးမင်္ဂလာမခံစားရဘူးလို့သူခံစားရယ်ဖခင်ရဲ့
သူ့တက်တာမှာကောင်းကြီးမခံစားရဘူးလို့ခံစားတဲ့ခါမှာနောက်ဆုံးမှာသူကဖះကိုညှင့်ပယ်သွားတယ်ဆိုတာကိုတွေးရတယ်ပေါ့နော်ဒါကြောင့်မလို့ကျွားတို့တွေယုံကြည်ခြင်းခံမာရက်လားဟိုအခက်ခဲမျိုးမျိုးနဲ့ကြုံတွေ့တယ်ဆိုလို့ရှင်ရောဖះကိုစွန့်ပစ်သွားမလားကိုตายရတဲ့ချိန်မှာပဲဖះကိုဖက်တွယ်နေမလားလူများပြီးတော့ဟာလားမိအောင်ဆုံးအောက်မှာချီးမွမ်းနေရတဲ့ချိန်မှာပဲဖះကိုချီးမွမ်းမလားဒါမှမဟုတ်ဂီတာတွေမရှိတော့တဲ့ချိန်မှာနော်ကျွန်တော်တို့ဘာမှmusic ပစ္စည်းတွေမရှိတော့တဲ့အချိန်မှာချီးမွမ်းနိုင်ဦးမလား the same thing the same တူညီသောစိတ်သဘောနဲ့ဖရားရုံစိတ်နှလုံးချင်းမဲနဲ့ချီးမွမ်းနိုင်မလားဆိုတဲ့အရာတွေပေါ့နော်ကျွန်တော်ဒီနေ့မှာကျွန်တော်ကိုယ့်ကိုယ်ကိုပြန်ပြီးတော့မှစစ်စမ်းစစ်ဖို့ရန်အတွက်ဖြစ်ပါတယ်လို့စာလံ66အငယ်30မှာလေစာလံစရာဘာပြောတာဖရားသခင်ကကျွန်တို့ကိုစုံစမ်းတော်မူပြီတဲ့ငွေကိုစစ်ဆေးတကယ်တို့ကျွန်တို့ကိုစစ်ဆေးတော်မူပြီတဲ့ဖရားကအစင်မြဲကျွန်တော်တို့ကိုနော်စစ်ဆေးတယ်ဒါပေမဲ့ဒီဖရားကကျွန်တော်တို့ကိုစုံစမ်းစစ်ဆေးပေမဲ့ဖြစ်စီချင်းဒီအရာကတော့ဖရားစီကလာတာမဟုတ်ဘူးကျွန်တော်တို့ရဲ့ယန္တူစာတန်စီကနေလာတယ်ဆိုတော့အကြောင်းကိုဒီယောဘကိုယောဘရဲ့တတတာကိုကြည်ရင်းနဲ့လည်းတိတိချာချာတွေးရတာကိုဖြစ်တယ်တဲ့ရှင်ယာကုတ်17ငယ်17မှာလည်းဗာပြောလဲဆိုထိုစုံစမ်းနောက်ရှက်ခြင်းကိုတီးခံတော့သူဒီမင်္ဂလာရှိတယ်တဲ့เนาะမင်္ဂလာရှိတယ် blessedblessings are those no ဒီစုံစမ်းနောက်ရှက်ခြင်းကိုတီးခံတော့သူဒီမင်္ဂလာရှိတယ်အကြောင်းမူကားဘာဖြစ်လို့လဲစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖခင်ကိုချစ်တော်သူတို့ဟာကတိထားတော်မူသောအသက်တရဖူကိုရလိမ့်မည်တဲ့အာမင်ကျွန်တော်တို့ဒီမှာစစ်ကြောစုံစမ်းခြင်းကိုခံရရင်မင်္ဂလာရှိတယ်တဲ့ဘာဖြစ်လို့လဲဆိုတော့ထိုဖခင်သခင်ကလည်းကျမတို့ကိုဖခင်ကိုချစ်တဲ့သူတို့အတွက်ထိုကတိထားတဲ့အသက်တရဖူကိုရမယ်တဲ့ဒါကြောင့်မလို့ရှင်ရကုတ်ကအဲ့ဒီမှာပဲဆက်ပြောထားတယ်။ဘာပြောထားလဲဆိုစုံသင်တို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တီးခံခြင်းကိုပွားစေသည်ဟုတိမှတ်လျက်အထူးထူးအဖျားဖျားစုံစမ်းနောက်ရှက်ခြင်းနဲ့တွေ့ကြုံသောအခါဝမ်းမြောက်စရာအကြောင်းတသက်ဖြစ်သည်ဟုမှတ်ကြလောတဲ့ကျွန်တော်တို့ကိုခွန်အားပေးထားတဲ့ကြည်စံစုံစမ်းနောက်ရှက်တဲ့ခြင်းတွေနဲ့ကြုံလာတဲ့အခါမှာစိတ်ညစ်ဖို့မဟုတ်ဘူးတဲ့ဒီမှာဝမ်းမြောက်ခြင်းအကြောင်းတသက်ဖြစ်တယ်လို့မှတ်ကြပါတယ်။ဘာဖြစ်လို့လဲဆိုအဆုံးမှာဖျားသခင်ရဲ့ဆုလက်ရှိတယ်ဆိုတာကိုတွေ့ရတယ်အမ်ဒီယောဘဟာဆိုလို့ရှင်နောက်ပြီးတော့မှဒီစာတန်ကဒီလောက်နဲ့မကျေနပ်ဘူးเนาะသူပစ္စည်းတွေအားလုံးမရှိတာနဲ့မကျေနပ်ဘူးထပ်ပြီးတော့မှပြောဒါနဲ့ဘုရားသခင်ကသူ့ကိုအခွင့်ပေးတယ်ဒါကခွင့်ပေးတဲ့အခါမှာအားလုံးလည်းသိပြီးသားဖြစ်တဲ့အတိုင်းပဲစာတန်ကအခွင့်ရချင်ရတာနဲ့ချက်ချင်းဘလောက်တောင်လှုပ်ချင်လည်းမသိဘူးเนาะတခါတည်းသူ့ကိုယ်လုံးမှာအနာစိမ့်နေပေါက်လာပြီးတော့မှအိုးချမ်းပဲ့နဲ့သူချစ်ပြီးတော့မှနေနေရတယ်အဲ့ချိန်ကျရင်သူ့မိန်းမကလည်းမနေတော့သူ့မိန်းမကလည်းသူ့ကိုအပြစ်တင်ပြီเนาะတခါတလေကျွန်တော်တို့အသက်တာထဲမှာအဲ့လိုအခက်အခဲတွေကြုံတဲ့အခါမှာပေါ့နော်ဘယ်လိုပြောရမလဲတခြားလူတွေတလောကလုံးကကိုယ့်ကိုပြောနေပါစေโอเคသေးတယ်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ဒီအိမ်ထောင်ဖက်ကိုယ့်ရဲ့အချစ်ဆုံးကိုယ့်ရဲ့ချစ်သူမိဘတော်မှစွန့်ပြီးတော့မှယူထားရတဲ့ဒီကိုယ့်ရဲ့အိမ်ထောင်ဖက်ကိုယ့်ရဲ့အမျိုးသားဖြစ်စေအမျိုးသမီးရဖြစ်စေတစ်ချက်လောက်တစ်ခွန်းလောက်ပြောလိုက်တဲ့အရာကရင်ထဲကိုဘလောက်နာကျင်စီမလဲနော်ဒီမှာယောဘဆိုရင်လည်းသူ့ကိုပြောတယ်ယောဘရဲ့မိမကလည်းသူ့ကိုဗာပြောလဲဆိုသင်ဤဖြောင့်မတ်တော်တရားကိုဆွဲလန်းသေးတယ်လို့ဖရာသခင်ကိုစွန့်ပြီးတော့မှသိနင်းဖရာကိုစွန့်ပြီးသေးလိုက်တော့တယ်နော်အဲ့လိုမျိုးသူ့ကိုပြောလိုက်တာဆိုတော့ဘလောက်ထိယောဘနာကျင်မလဲနော်ဒါပေမဲ့ဒီအချိန်ထိတိုင်အောင်သူကဗာပြောလဲဆိုယောဘဒီဤအမှုများနဲ့တွေးကြုံတော့လေနှုတ်ဖြင့်မြမမာယွင်းနဲ့ပါဇက်ကနေဖရာကိုတော်မမမားရွေးမှုတယ်ကျွန်တော်တို့တွေအခက်ခဲနေနေတွေ့ကိုရောဘာဖြစ်တာလဲဆိုပြီးတော့မှကျွန်တော်တို့ဖះကိုအပြစ်တင်ပို့ရန်အတွက်စောကြတယ်ကိုရောကျမကိုမဒီအဖြစ်ပြက်မျိုးကိုကြုံတွေ့စေသလားနော်အခုချိန်မှာကျွန်တော်တို့သင်ဘာကြုံတွေ့နေရလဲဘာတွေခံစားနေရလဲကျွန်တော်တို့မသိဘူးတခါလေးမှသူများတက်တာတွေနဲ့ရှင်ပြီးတော့မှဟာငါတို့တငယ်ချင်းတွေငါရဲ့ဒီလိုအတူတူ US ရောက်တဲ့သူတွေကဟာဒီလိုတွေဖြစ်ကုန်ပြီကိုရောကျမကြတော့ဒီလိုဖြစ်နေရသလားကိုရောကျမကကျွန်တော်ကကြတော့ဒီလိုဖြစ်နေရသလားမေးခွန်းရှိတယ်ဆိုလို့ရှင်ဘုရားသခင်ကသင်ကိုကောင်းချီးပေးခြင်းလို့ဖြစ်တယ်နော်အရာခက်သိန်းတို့ကသင်ကျွန်တော်ဖះကကောင်းချီးပေးချင်တာဖြစ်ထိုးရကိုတီးခံပြီးတော့ဖះကိုချီးမွမ်းခြင်းမပြတ်ပါနဲ့ဖះစီမှာဝမ်းမြောက်ခြင်းမပြတ်ပါနဲ့ဒါဆိုလို့ရှင်အဆုံးမှာဝမ်းမြောက်ခြင်းနဲ့စုတရဖူကိုရရှိမှာဖြစ်တယ်ဆိုတာကိုကျွန်တော်ခွန်အားပေးချင်ပါတယ်လို့ဒီမှာ
နော်သူ့ရဲ့ဝေဒနာကဘလောက်တောင်ပြင်းပြတလဲဆိုလို့ရှင်လူဒီအိယာပေါ်မှာနာချင်းဝေဒနာကိုခံရ၍အယိုးရှိသမျှတွေပြင်းထန်စွာကြိုက်ခဲသဖြင့်မုံနှင့်မြိန်သောခဲပွဲစားပွဲတို့ကိုသူဤဝိညာဉ်သည်ယွန်ရှာ၏နော်အိယာထဲမှာလဲနေတဲ့ခါမှာဘာမှမစားနိုင်မတောက်နိုင်ဘာအရာချုံမြိန်သောအရာဘယ်ခဲပွဲစားပွဲမှာသူကတွင်မတွေ့နိုင်တော့တဲ့အချိန်မှာเนาะဒါပေမဲ့ဖះကိုသူလုံးဝပါဇက်နဲ့တော့သူမပြစ်မှားဘူးဖြစ်တယ်နှုတ်နဲ့တော့မှဖះကိုမပြစ်မှားဘူးဖြစ်တယ်ဆိုတဲ့အရာကိုကြွားတွေ့ရတဲ့ခါမှာအရန်ဝမ်းမြောက်တာဖြစ်တယ်အကြောင်းမလို့ပြန်ပြီးတော့မှဒီအကြောင်းအရာစုံစမ်းနောက်ဆက်ခြင်းရှင်ရကုတ်ရအားပေးထားတဲ့အရာလေးကိုကြွားပြန်ပြီးတော့မှပြောခြင်းနဲ့ဘာလဲဆိုသင်တို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တီးခံခြင်းကိုပွားစေတတ်သည်ဟုတည်မှတ်လျက်အထူးထူးအပြားပြားစုံစမ်းနောက်ဆက်ခြင်းနှင့်တွေ့ကြုံသောအခါဝမ်းမြောက်စရာအကြောင်းတသက်ဖြစ်တယ်လို့ခံယူပါတဲ့เนาะကျွားတို့ဝမ်းမြောက်ရအောင်အချိန်နေထဲမှာရှင်ပေါလုနဲ့တီလာတို့ကထောင်ထဲမှာရှိတဲ့အချိန်မှာပါဖြစ်လဲချီးမွမ်းနေအရင်နဲ့ခံရတဲ့အချိန်မှာဖခင်ကိုကိုးကွယ်ခြင်းမပြတ်ဘူးဖြစ်တယ်ဖခင်ကိုချီးမွမ်းတခြင်းဆိုခြင်းမပြတ်ဘူးဖြစ်တယ်ဒါမဲ့ကျမတို့အသက်တာတွေတခုခုကြုံလာတဲ့အခါမှာတခြင်းတော့မဆိုနိုင်တော့ဘူးလားဖခင်ကိုတခုခုအာနော်ဖခင်ကကိုလိုချင်တဲ့အရာလေးမရခဲ့ဘူးဆိုရင်တော့မှဖခင်ကိုသင်စွန့်ပယ်နေပြီလားကျမတို့အသက်တာတွေပြန်စဉ်းစားရအောင်နော်ဒါမဲ့အချိန်နေဒီမှာကိုယ့်ရဲ့ချီးမွမ်းခြင်းတွေကအချိန်နေကိုကြော်လွန်စေပါကိုယ့်ရဲ့အဆုံးမှာဝမ်းမြောက်ခြင်းနဲ့ပြန်ပြီးတော့မှနှစ်ဆသောကောင်းချီးမင်္ဂလာအဖြစ်ဘုရားသခင်ကပြန်ပြီးတော့မှပိုက်ရစ်ပေးမယ်ဆိုတာကိုအထူးပဲအာယုံကြည်ရာဖြစ်တယ်ဒါကြောင့်မလို့အာရှင်ပေါလုကဘာပြောလဲဆိုတော့ယောမ73အနောက်ဆုံးနေနဲ့ဘောနော်ဒီယောမ73အငယ်7 14မှာဘာပြော7ကနေ14အထိနော်တတိပေးထားတာလေးရှိတယ်ဘာလဲဆိုညအချိန်ကုန်လူ၍နေ့အချိန်ရောက်လူတော့ကြောင့်၎င်းယခုအခါအိပ်ပျော်ရာမှနိုးရသောအချိန်ရောက်ခဲ့ပြီဟုငါတို့ဒီသိ၍ကာလအချိန်ကိုထောက်လျက်မှောင်မှတ်၏မှောင်မှတ်ရောက်ပြီတဲ့နော်ညအချိန်ကုန်လူပြီးနေ့လင်းရောက်တော့မယ်တဲ့ဒါကြောင့်ကာလအချိန်ကိုထောက်၍မှောင်မှတ်၏အကျင့်ကိုဖယ်ရှားကြပါတဲ့နော်မောင်မိုက်ရဲ့အကျင့်တွေကိုဖယ်ရှားပြီးတော့အလင်းရဲ့လက်နက်စုံကိုဝတ်ဆောင်ဆောင်ရွက်ကြကုန်အံ့ပွဲလုတ်ခြင်းရမူးတောက်ကျူးခြင်းမတရားသောမိထုံ၌မိဝဲခြင်းကိလေသာညှဉ်းညွှန်းခြင်းနဲ့ယံတွေးခြင်းဂုံပြိုင်ခြင်းအမှုတို့ကိုကြီးဆောင်၍နေ့ချိန်၌ကဲ့သို့တင့်တယ်လျောက်ပတ်စွာကျင့်ဆောင်ပြုမူကြကုန်အံ့နဲ့သခင်ယေရှုခရစ်ကိုယူတင်ဝတ်ဆောင်ကြလောကိုယ်ကာယဤတတ်မှတ်ခြင်းအလုံးကမကြံစည်ကြနဲ့တဲ့ရှင်ပေါလုဟာရှင်းရှင်းလေးတတိပေးထားတာဖြစ်တယ်ကျွန်တော်တို့ကိုဒီနေရာမှာတို့ဒီစုံစမ်းစစ်ချေးစေးခြင်းနေကြော်လွန်နိုင်ဖို့ရန်အတွက်ကဒီမှာခရစ်တော်ကိုယူတင်ဝတ်ဆောင်ကြပါတဲ့เนาะကိုယ်ကာယရဲ့တတ်မှတ်ခြင်းအလိုကိုလည်းမကြံစည်နဲ့တဲ့ပွဲလုတ်ခြင်းတွေရင်မှုတောက်ကျူးခြင်းတွေမတရားသောယံမတရားသောမိထုံနိုင်မိဝဲခြင်းတွေကိလေသာညှဉ်းညွှန်းခြင်းတွေယံတွေ့ခြင်းကုံပြိုင်ခြင်းအမှုတို့ကိုရှောင်ပါတဲ့ညမှာအမှောင်မှာတက်ရှင်တကယ်တော့မတက်မရှင်ပဲနဲ့အလင်းထဲမှာအသက်ရှင်တော့သူကဲတော့အသက်ရှင်ပါလို့ကျွားတို့ကိုတတိပေးထားတာဖြစ်တဲ့နောက်ဆုံးမှာခရစ်တော်ဖျားကိုတိုင်ကလည်းသူရဲ့တပည့်တော်တွေကိုဒီနော်သူတောင်းတင်ပေးတဲ့ခါမှာဘာချက်ပါလဲအပြစ်သွေးဆောင်ရတော့မလိုက်မပါစေပဲမကောင်းတော့အမှုရာမှလည်းကယ်နှုတ်တော်မူပါဆိုပြီးတော့မှအာတင်ပေးခဲ့တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ပြန်ပြောမယ်ဆိုရင်ယောဘရဲ့အသက်တာမှာကျွန်တော်စုံစမ်းခြင်းနော်စစ်ဆေးခြင်းမျိုးမျိုးကြုံရတော့ညာလေဖျားကိုမပစ်မှာပဲနဲ့သူ့ရဲ့ဖြောင်းမတ်ခြင်းကိုမစွန့်လွတ်ဘူးသူ့ရဲ့အသက်ရှင်ခြင်းကိုမပြောင်းပြစ်လိုက်ဘူးသူကအာငါမရှိတော့ဘူးပဲကြိုက်တယ်လို့အသက်ရှင်လိုက်တော့မယ်ဆိုတဲ့အသက်တာကိုသူမသွားပဲနဲ့ဖျားကိုကြောက်ရွံ့ခြင်းကိုသူကဆက်ပြီးတော့မှထိမ့်သိမ်းထားတာဖြစ်တယ်။ဖခင်ကိုကြောက်ရွံ့ခြင်းဖခင်ကိုကိုးကွယ်ခြင်းကိုမပြတ်သောယောဘဖြစ်တယ်ဆိုတဲ့အကြောင်းကိုတွေ့ရတယ်။သူရဲ့ထိုဆုံဆန်းခြင်းနောက်ဆက်ခြင်းကိုတီးခံတဲ့အကျိုးကျေးဇူးအဖြစ်နောက်ဆုံးမှတာ၍ကြီးသောကောင်းကြီးမင်္ဂလာနှစ်ဆသောကောင်းကြီးမင်္ဂလာနဲ့ဖခင်သခင်ကပြန်ပြီးတော့မှသူ့ကိုကောင်းကြီးပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်ကျမတို့ယုံကြည်သူတွေလည်းထို့ကျမတို့ယုံကြည်ခြင်းကိုစံသက်တာဖြစ်စေကျမတို့ထို့စုံစမ်းနောက်ဆက်ခြင်းမျိုးမျိုးတွေကိုဖြစ်စေကြော်လွန်ဖြတ်သန်းတဲ့အခါမှာဖခင်သခင်ကကျမတို့အတွက်ဆု
no pin sin tha de so le chang ko le shin ya shin ya kou a phin le chang ro ti ya da phit de naw song ni ne da le phat chin ma song san naw shet chin ko ti khan daw tu di mingala shi a chang mu ka swit jaw song san chin ko khan pi ma thakin phaya ko chit daw tu ru a tadi tha gadi tha daw mu daw atat tar phu ko ya lai mi lo mai ma tha da phit par de lo yauk chin si yai paw ma phaya shin tu ba kaung chi pi ba si a ko ye song san chin ri ko le tat tar re ma aung myan nai daw tu ri ဖြစ်ပါစေခုလောလောလလမှာစုံစမ်းခြင်းအာတွေကြုံတွေ့နေရတယ်ဆိုလို့ရှိရင်တော့အာအပေးခြင်းနဲ့ဘုရားကိုမစွန့်ပါနဲ့ဘုရားကိုလည်းမပြစ်မှားပါနဲ့အာဘုရားကိုဆက်ပြီးတော့မှဖက်တွယ်ပါအဆုံးမှာတာ၍အခုချိန်မှာတော့သင်မြင်ရချိန်မှာမြင်ရမယ်ဒါပေမဲ့အဆုံးမှာဝမ်းမြောက်စရာအကြောင်းစုံလင်ဖို့ရန်အတွက်ဘုရားကသင်ကိုပြင်ဆင်ထားပေးတယ်ဆိုတဲ့အရာကိုခွန်အားပေးခြင်းပါတယ်ရောက်တိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ